2021 August 25日고 땅 엉포 송비데 아파 예 제주로 대대편으로 디니 신변 탐여로 했던 인근이니 피대 여우시랑 특히 예수 남아로 피해 맹라바로 녹세바래 제주 대마래 저노로 디니 비아드킨 비레 당신의 운인도 담아라래 분별체 녹어봐도 인송파비로 저노로 수동 색감만 피바래 콜로데 오라사 칸이디 앙에 세도마 피바래 콜로데 오라사 칸이디 앙에 세도 마오마이드 고마래 나도고 노유에 ချစ်တော်မူသောသားတို့၏နိုင်ငံထဲသို့တွင်တော်မူ၏တခေါက်ပြန်ဖတ်မယ်မောင်မိုက်တကူမှလည်းငါတို့ကိုနှုတ်၍ချစ်တော်မူသောသားတို့၏နိုင်ငံတို့ထဲသို့တွင်တော်မူ၏အာမင်ဘုရားကနာမတော်ပြုံးကြီးပါစေကျွန်တော်တို့ဒီနေ့နှုတ်ကပတ်တော်ထဲမှာအခုဖတ်သွားတဲ့နှုတ်ကပတ်တော်ထဲမှာတရားဥစီတိုင်း ရှင်ချင်းဖို့ဖြစ်ပါတယ်ကျွန်တော်တို့ကိုမောင်မိုက်တကူပါတယ်တားတော်ဤနိုင်ငံတော်ဆိုရလဲပါတယ်ဘယ်ကနေနှုတ်တာလဲဆိုရင်မောင်မိုက်တကူတွေကနှုတ်ပြီးတော့ကျွန်တော်တို့ကိုဘယ်ကိုပို့ပေးနေတယ်လဲဘယ်ကိုသွင်းပေးနေတယ်လဲတားတော်ဤနိုင်ငံထဲကိုသွင်းတော်မူတဲ့ဘုရားသခင်ဖြစ်တယ်ဆိုတော့လောကထဲမှာကျွန်တော်တို့ကိုခေါ်ထုတ် နေတဲ့ဘုရားဖြစ်တယ်။ဤလောကမောင်မိုက်တကူအုပ်ဆိုးတဲ့နိုင်ငံဖြစ်တယ်။တာကိုမြင်ဖို့အရေးကြီးတယ်။တစ်ချိန်တုန်းကကျမ်းစာထဲမှာဖတ်တဲ့အခါမှာကပ္ပဝုချံခန်းကြီးဆက်နေရောက်တဲ့အခါမှာဘုရားကိုလည်းမသိတရားကိုလည်းမသိဘာမှမသိနတ်ကိုကြွယ်တဲ့လူကြီးကြားထဲမှာလူတယောက်ကိုတွေ့တယ်။သူ့နာမည်ကအာဗြံ။သူ့ကိုခေါ်ထုတ်တယ်။ဒီနေ့ကျွန်တော်တို့ကလည်းဒီလောကထဲမှာခေါ်ထုတ်နေတယ်။ဒါက
ဆိုတော့ခေါ်ထုတ်ခံရတော့ကျွန်တော်အရောက်စီတိုင်းအတွက်ရီဗလူရှင်းကအရေးကြီးတယ်အဗရာဟံကိုရီဗလူရှင်းပေးပါတယ်အဗရာဟံကိုတိကျရှင်းလင်းပြတ်တတ်တဲ့ရီဗလူရှင်းပေးတယ်ဖွင့်ပြချက်ပေးပါတယ်ဒီနေ့ကျွန်တော်တို့ဒီရီဗလူရှင်းဒီဖွင့်ပြချက်အရောက်စီတိုင်းကိုဘုရားသခင်ပေးနေပါတယ်ကျွန်တော်တို့ရလားမရလားဖွင့်ပြပေးပါတယ်အရောက်စီတိုင်းယုံကြည်သူအရောက်စီတိုင်းမှာတန်ရှင်တော်ဝိညာဉ်တော်က
ြင်တဲ့လူကြီးရှိပါတယ်ဒါကြောင့်ဒီနေ့အရင်ဆုံးတော့ကပတ်တော်ကိုစက္ကန့်အနန္တစုတော်မှာဖြစ်ပါတယ်ကောင်းကင်ဘုံရှင်ဖခင်ကိုရော့ကိုကြည်စုတင်တယ်ငါတို့တခင်ယေရှုခရစ်တော်၏ခမည်းတော်ဖြစ်တော်မူသောပုံကြီးတော်အဖခမည်းတော်သည်ကိုရောမြတ်ကိုသိခြင်းလုံးကပညာကို၎င်းထိုးခြင်းညာကို၎င်းကျွန်တော်တို့ပြေဝမိကြောင်းဒီနေ့ကျွန်တော်ခေါ်တော်ကိုခေါ်တော်မူသောကြောင့်မျှော်လင့်ရသောအရာသည်အဘယ်အရာဖြစ်သည်ကို၎င်းတန်ရှင်သောကျွန်တော်အသိတော်မိသားစုအယောက်စင်းနှင့်ခါရသောအမွေတော်၏ဘုံစည်းစိမ်ကအဘယ်မြတ်ကြည့်သည်ကို၎င်းယုံကြည်သောကျွန်တော်မိသားစုအယောက်စင်းနှင့်ခါကိုတော်ဖျပြတော်မူသောအလင်းတော်ကအဘယ်မြတ်ကြည့်မြတ်သည်ကို၎င်းကျွန်တော်သိစီပါမည်ကြောင်းကျွန်တော်၏ညာမျက်စိကိုလင်းစီပါမည်ကြောင်းသခင်ရှုနာမတော်၌ရှုတော်ဆက်ကအနံ့ချပါရဲ့ဘာအချိန်တိုင်းကိုသခင်ရှုနာမတော်၌အနံ့ပါရဲ့အယောက်စီနိုင်နှလုံးသားထဲမှာကိုရောကောင်းကြီးပေးပါဖွင့်ပြပေးပါဝိညာဉ်တော်အလင်းပေးပါနောက်ကဘတော်အရှင်သခင်ယေရှုကိုရောကိုလိုအပ်ပါရဲ့ကိုရောကိုအချိန်တိုင်းနိုင်တိုင်းမိနစ်တိုင်းစက္ကန့်တိုင်းလိုအပ်ပါရဲ့အိုသခင်ယေရှုနာမတော်၌စက္ကန့်နဲ့ဆုတောင်းစက္ကန့်နဲ့ကြပါလေဖာဖျာအာမင်အာမင်အာမင်ဆိုတော့ကျွန်တော်အခုလာတာကဆရာကြီးတက်လာပြီဘာများဟောမလဲလို့တော့မထင်နဲ့တည်းလားကျွန်တော်တရားဟောဖို့လာတာမဟုတ်ကျွန်တော်မဟောစရာလည်းမလိုတော့ကနဝါရှစ်မှာပါဝင်တော့ပြီးတော့ consecration or sacrifice second anandya yiblin ဒီပြောကိုးကွယ်ကြတယ်ဖြစ်တယ်အဲ့ဒီမှာအယောက်စီတိုင်းကိုတန်ရှင်တော်ဝိညာဉ်ကစကားပြောပြီးဖြစ်တယ်အဲ့ဒါတရားဟုတ်ချက်ဖြစ်ပါပြီးတော့ဆရာကျွန်တော်တို့ပါစတာဆရာလောင်အဖြစ်လဲခုနထမှန်ပြီးတော့ဒီအတန်ရှင်တော်အတင်းတော်ဒီသုံးပုတ်စလုံးက sacrifice ပူဇော်ခြင်းသခင်ဖျားထံချီးမွမ်းခြင်းအရာဖြစ်တယ်ဆ
တော့ဒီအရာထက်မှကျွန်တော်တို့ကနှလုံးသားထက်ကနေကိုယ်ွယ်နေခြင်းကအဲ့ဒါပဲဖခင်နဲ့ကျွန်တော်တို့မိသားစုပြုနေခြင်းဖြစ်တယ်ကျွန်တော်တရားဟောချက်မှမဟုတ်ပါဘူးလို့တော့ဆိုတော့ကျွန်တော်ကဘာအတွက်လာလဲဆိုရင်ဒီဟာကိုကျွန်တော်ပြန်လေစီစဉ်ဖို့ဖြစ်ပါတယ်ဆိုတော့အရောက်စီတိုင်းလဲမြတ်ရှိတဲ့အထက်မှာစီစဉ်ဖို့ဖြစ်တယ်ဆိုတော့ခုနဟိုရှီမွန်ဒဲရဲ့တန်ရှင်တော်အတင်းတော်ဆိုတော့ကဒီနေ့စာတချင်းစာသားတွေကတလုံးချင်းတလုံးချင်းတကြောင်းချင်းတကြောင်းချင်းကကျွန်တော်တို့ကိုစကားပြောပြီးတော့ကျွန်တော်တို့ကိုဆွဲခေါ်သွားပါတယ်။ဘယ်ကြည့်ဆွဲခေါ်သွားလဲဆိုတော့ပြာတိကျမ်းအခန်းကြီး21အငယ်နှစ်ပြာတိကျမ်းအခန်းကြီး21အဆုံးအထိကိုကျွန်တော်တို့ဆွဲခေါ်သွားပါတယ်။ကျွန်တော်တို့ကျမ်းစာဖတ်တဲ့အခါမှာကပ္ပဝုကျမ်းကနေမကြောနိုင်ဘူးဖြစ်နေပါဖတ်ဖတ်ကပ္ပဝုကျမ်းပြန်လေအနောက်ကိုမရောက်သွားနိုင်ဘူး။တသက်လုံးလေဖတ်သွားတာပဲ။ဒါပေမဲ့လို့ယေရုရှလင်မြို့တက်လည်းမသိဘူးကောင်းကင်တက်လည်းမသိဘူးမြေကြီးတက်လည်းမသိဘူးတန်ရှင်တော်အသင်းတော်လည်းမသိဘူးဟိုနားမလည်ခဲ့ဘူးလေနော်ဒါပေမဲ့ဒီနေ့ကျွန်တော်တို့နားလည်ရတဲ့အခွင့်ကဘာလဲဆိုတော့ဒီတမဗျာဒိတ်ကျမ်းအခန်းကြီး21အငယ်နှစ်မှာလေတန်ရှင်တော်မြို့တော်တန်ရှင်တော်မြို့ဒီဟုတော်ယေရုရှလင်မြို့တက်သည်မိမိခင်ပွန်းပို့တစားစင်တော်မင်္ဂလာဆောင်တို့တပိကေတို့ပြင်စင်လက်ဖျားသခင်အထံတော်ကောင်းကင်ပုံမှစင်သက်တွေကိုငါမြင်ရ၏။ဒါနဲ့တီချင်းကိုချီးမွမ်းတဲ့ခါမှာကျွန်တော်အဲ့အတော့မြင်တယ်။မြင်ပြီးတော့နော်ဖျားသခင်ကျွန်တော်ကိုတပတ်လုံးလဲဖွင့်ပြပါတယ်။အဲဒီကျွန်တော်တို့အတင်းတော်ကနေစားတုံးတဲ့ဒီအဲတပတ်မှာကျွန်တော်ခုနဆရာဝင်ကသွားတဲ့အတိုင်းပဲလीနော်။ဒီနှုတ်ကပတ်တော်စီစင်ဇိုးမြစ်တွေမှာခံယူတဲ့ခါမှာကျွန်တော်တို့တလားလို့ရှိပြီစကားပြောနေတာယေရုရှလင်မြို့တက်ကောင်းကင်တက်မြေကြီးတက်ယေရုရှလင်မြို့တက်တတုတမီယုံကြည်သူများအထက်မှာဖခင်ကဘာလုပ်ပေးနေတယ်လဲကျွန်တော်စားသုံးပြီးတော့တယောက်ချင်းတယောက်ချင်းပြန်စီစဉ်တဲ့ခါမှာတရားကြီးကကျွန်တော်ကိုစကားပြောနေတယ်ဆိုတော့ဒီနေ့တပတ်လုံးလဲကျွန်တော်ဖခင်ရဲ့နှုတ်ကပတ်တော်ကိုဆင်ခြင်ပြီးတော့ဟိုပြီးပြီလားဆိုလဲမပြီးနဲ့ဟိုဒီဟာစဉ်းစားဆင်ခြင်ပြီးတော့အတိအတိပဲဖျားတင်ပြန်ပေါ်ပြရတယ်ဆိုတော့ဒီနေ့ဒီနေ့အထိကျွန်တော်ဖြတ်တန်းလာတဲ့ခါမှာလေဒီနေ့နှုတ်ကပတ်တော်အတွက်ကျွန်တော်အရန်ပဲစိတ်လှုပ်ရှားပါတယ်ဒီနေ့ဒီတချင်းကကျွန်တော်အတွက်တရားဟောပြီးပြီဖြစ်ပါတယ်တန်ရှင်းသောမြို့တော်ဆိုရယ်တချင်းအတိတ်ပဲကိုကျွန်တော်တို့ခံစားပြီးတော့တစ်လုံးချင်းတစ်ကြောင်းချင်းပြန်ဆင်ခြင်းကမှကျွန်တော်တို့အတွက်ချိုးဖက်တဲ့သခင်ရဲ့ခန္ဓာကိုဘုံတွန်းလောင်းပေးတဲ့သခင်ရဲ့အသွေးတော်ကြောင့်ကျွန်တော်တို့ကအပြစ်မှောင်မိုက်တကိုးထဲမှာလွတ်မြောက်ချင်းခံရသွားပြီကျွန်တော်တို့ရဲ့ညစ်ဆွနေတဲ့အပြစ်ကြောင့်မှောင်မိုက်ထဲမှာကျွန်တော်တို့မထနိုင်တဲ့ဘဝကိုမူးပွင့်ပမာကျွန်တော်တို့ဖြူစင်စေပြီနော်ခုနတိဆိုးသွားတယ်ဆိုတော့ကျွန်တော်တို့အတွက်သခင်ကလှုပ်ပေးသွားပြီအတိတ်ဘဝမှာတို့ကျွန်တော်တို့အတွက်ဆုံးရှုံးခြင်းဒီအားလုံးကိုပြန်ရတယ်။ဘာကြီးဆုံးရှုံးသွားလဲ။ဘာဆုံးရှုံးသွားကျောဆိုဘာကြီးရမှလည်းမသိဘူးဆိုဘာဆုံးရှုံးမှပဲသိမလဲ။ကျွန်တော်ဟိုနေ့ကပတ်စံတရားရှိတယ်ကြောက်ပြောက်တော့တော့ကျွန်တော်ဆုံးရှုံးသွားတယ်။ကျောဆိုမှတရားရှိရလေမရှိတော့ဘူးအခုပျောက်သွားတယ်။သုံးလိုက်တော့ဆုံးရှုံးသွားပြီ။ကျောဆိုမှတရားရှိရဒေါ်လာတရားရှိရသိရလေ။အခုကျွန်တော်တို့ဆင်မှာဘာရှိမှကိုမသိတယ်ဘာဆုံးရှုံးသွားလည်းမသိဘူးဘာရှိလို့ဘယ်ကိုသွားမှလည်းမသိလို့ရှင်ကျွန်တော်တို့ဘဝတော့ဆုံးရှုံးသွားတာကနော်ဒီနေ့သခင်ဖျားကဒီမှာတွန့်တင်ပေးနေတယ်ကျွန်တော်တို့ဆုံးရှုံးခြင်းများအလုံးပြန်ရပြီတဲ့သခင်ရဲ့အချစ်ရဲ့ထိုက်တန်တဲ့သူဖြစ်သွားပြီတဲ့အဖရဲ့ချစ်ခံရတဲ့တမီးအမွေခံပိုင်ထိုက်သူဖြစ်သွားတယ်ဘာလို့အမွေခံမလဲဆိုတော့ကျွန်တော်တို့အရေးကြီးတယ်ဒီနေ့ကျွန်တော်စဉ်းစားတယ်2024ခုနှစ်ရောက်ပြီဟာအရင်မြန်တာပဲကျွန်တော်လွန်ခဲ့တဲ့2004ခုနှစ်မှာ Youth with a Mission သင်တန်းတက်ခဲ့တယ်တတိယတယ်ဟာ20နှစ်ပေါင်း20အများကြီးပဲနှစ်ပေါင်း20ထင်တာမနေ့တနေ့ကလိုပဲကျွန်တော်ကိုသင်တန်းကပါပေးလို့ဆိုရင်ပလဲလုံးတစ်လုံးပေးလိုက်တယ်အေးပလဲလုံးကနင်းတို့ဟာတဲ့ပလဲလုံးပဲနော်တဲ့ဆိုတော့အဲ့မှာပျောက်စင်နေတယ်အဲသင်တို့ရဲ့စံစာအုပ်မှာခြိထားပါတယ်ဖဲကျိုးရှိတယ်ခြိထားတကယ်လည်းခြိထားချီထားပြီးတော့ကျွန်တော်တို့နောက်တော့စန်းစာအုပ်ကိုချောင်းထိုးထားတယ်။ပလဲလည်းဘာမှမသိဘူး။ပလဲလုံးဆိုတော့ဘာလဲမသိဘူးအတိတ်ပဲမသိဘူး။အခုဒီနေ့အနှစ်20ကြီးတဲ့ခါမှာကျွန်တော်ပလဲလုံး
ဟာကျွန်တော်ဖြစ်နေတယ်ဒီပလဲလုံးအကြောင်းလည်းပြောချင်ပါတယ်ခုနတန်ရှင်တော်မျိုးတော်ဆိုတဲ့ဒီတချင်းကတချင်းတက်တက်မဟုတ်ဘူးကျွန်တော်တို့ကိုအခုဒီနေ့ကျွန်တော်ဝင်းခမ်းမဲ့အချက်အချင်းမှာသူကရှေ့ကိုလမ်းခင်းပေးတာဖြစ်တယ်ကျွန်တော်တို့အတွက်လမ်းခင်းပေးတယ်တန်ရှင်တော်အတင်းတော်တန်ရှင်တော်တို့တပီတခင်ရှေ့မှာစုံနေစီပြီတဲ့နော်ဆိုတော့အတင်းတော်ပါလေတန်ရှင်တော်အတင်းတော်ပါလေကျွန်တော်မ
요한고 요한고 저너로 단신호 위니도가 두 미니도 당보고 위니도가 코성도아래 코성도아래가 두 미야야가 발레스 강긴가니 강긴가니 예수님 묘대가 신조아래래 에라 발레스 두의 미미의 캠보포 대사신보대 라빠서 변신하래 예루살렘 묘대 루드미 피드 에리 루드미야 오 단신호 묘로가 튀네 니네 단신호 묘로가 예루살렘 묘대가 전도 고렘 피네 땡 고렘 피네 아 이런 재변에 그래서 니네 단신호 땡도 단신호 손에 니비 오 라빠 친디 대신 예 피 특히 신마 변신 미래노 그래서 아때 갈라마 전도로 จ้าส่งตัวเลยเจ้าหนูอัตตาอาดัมเยอเปียจองอาดัมมาเกเรอเปียจองอเปียจุยเนี่ยเจ้าหนูตีนี่เลยเจ้าหนูอัตตาตัวดีนี่ที่ยิสุคริสต์ตัวเปียเปียยาอยู่เปียเปียส่งช่องตัวเลยยาดีนี่อัตตาก็เปียยาส่งช่องตัวเลยจ้าส่งเช่นนี่ดีนี่อมินชิมที่ยิสุคริสต์เปียเจ้าหนูรู้อะคุเปียยาเปียเจ้าหนูรู้เยอวุจุยกันจุยเนาะชิดมีอาหาตีจิง ทาวระตีชิงก็ยอดตัวไม่เจนรู้ด้วยที่ยิสุก็เปลี่ยนเลยยาอยู่เปลี่ยนเลยยาอยู่เช่นเนาะ Lord Recovery พี่อันที่เขาเจนรู้ก็เปลี่ยนเลยยาอยู่นี่อดีตเปลี่ยนเลยสรุปคุณน่ะเปลี่ยนเลยเปลี่ยนก็แต่เชนูก็เปลี่ยนสูบอยู่ที่เขาเรียกบอลอะไรหมดเลยแต่เมื่อตู้ที่เขียนก็พี่ยาก็เปลี่ยนเลยยาอยู่อยู่กางเกงในงานตัวยิรูสเลมยุติมาดีเปลี่ยนก็เปลี่ยนยอดตัวเดียว กองเกณฑ์ในงานตรงมาที่ตะการีอะไรอารมณ์เปลี่ยนเนี่ยพิลุทัชินเพื่อแต่การเสนอเชื่อสิเลยกองเกณฑ์ในงานตรงมายิรุสเลมยุติกาเมียนาเมียนาซาลีกุสีเลยเมียนาเดเพม่าตะการต้องเชื่อสิเลยอารมณ์เสนอเชื่อสิเลยไอเสนอเชื่อลงกับเปลี่ยนในสิบีอ่ะพิลุทัชินไอเปลี่ยนกับเจ้าหนูรูปเพื่อแต่อะคุยยงจิตุรีเจ้าหนูรูปเปลี่ยนเทม่าเจ้าหนูสีเนี่ยส่วนที่นี่ ที่ฮาริกาอาลูเจ้าหนูก็เกิดจริงเจ้าหนูก็ยืนนู่นเช่นเจ้าหนูก็จะส่งตีเรียกยาวดีนี่ตะขินยิสูอาเพียงดีนี่เปลี่ยนเลยยาอยู่ยาอยู่เต็มไปนี่เจ้าหนูก็เปลี่ยนเลยยาอยู่นี่เจ้าหนูส่งช่องตัวเรียกยาวดีนี่เปลี่ยนเลยที่สอบไปเลยอ่ะเด็ดโตอ่ะเด็ดดำมาเปลี่ยนเลยมวยทบไปเลยพยายามเด็ดเนี่ยเจ้าหนูพิสินี่ยสินได้นี่ยสินได้มาพยายามที่จะเปลี่ยนสินไปเลยนี่ยได้นี่ยได้นี่ยได้มาตะขินเปลี่ยนสินสีบา แต่แค่ตัวพิเศษว่าน้องเจ้าหนูนี่ยังได้แต่แค่เปลี่ยนสิ่งเป็นนี่เลยสุดๆแล้วเจ้าหนูน่าเลี้ยงเจ้าหนูดีเนาะดีดีนี่ด้วยเนาะเสด็จพยานที่เห็นด้วยเสด็จบูชาเลยสุดๆ for the future สุดๆไอ้ที่ก็รู้แต่ขันยี่ยี่มองไม่ดูเท่ากันนู่นอยู่เลยสุดๆเจ้าหนูรู้ซาตานมันนั่นเย่อุกซูชิออกมาเจ้าหนูรู้ชูท้าจิมเพื่อ เจ้าหนูที่ซาดามันนั่นเย่อุกซูชิออกมาเจ้าหนูรู้เปียเปียวบีโอจงขานี่อะไรจ้าส่งนี่เรื่องบัวพิเศษแต่ถ้ากูเจ้าหนูรู้มันมีบุษโลชีที่นี่นกบัตรก็ติงกูเปียเปียชินอันเลี้ยงเปียชินพิบาร์ที่นี่มองไม่ตะโกสุรากาเจ้าหนูรู้กูจ้าส่งสิเลยพยายามอันลูกมาดมยากูตัวสั่งจีนนั่งงานโดนเนี่ยปัตเตอร์อันเลี้ยงสกาดีน้องอันเดนโดนเนี่ยตัดสายเนี่ยสกาดีก็โกนู้ตัวพิเศษไปเลย ตาเราเย็นในงานเราก็จะนรู้พยานที่ยายอยู่ในติ้งไปเนี่ยส่วนส่วนมองไม่ดูเย่รู้ยัดจังจะนรู้ก็อภิเทมานุนเนบิโอเนลุเนมามเลมติโอจะนรู้ก็แต่จีแต่ดามาที่มองไม่ดูโอโซจิงโอคาดีส่วนจะนรู้ขันซาเขียบมันรู้ไม่เอาเนี่ยแต่ลิสเซงานเราที่วันน่ะไม่ยาวแต่เป็นแม่
အဲ့ဒီတည့်ရကြတော့ဖခင်ရဲ့လူမြောက်ချင်းရွေးနှုတ်ချင်းရွေးနှုတ်ကြတင်ချင်းကိုသဘောပေါက်လိုက်တဲ့ခါမှာဒီရာကိုကျွန်တော်ရရှိချင်းဖြစ်တယ်ဒါကြောင့်တခင်ယေရှုကအဲ့ဒါကိုကျွန်တော်တို့ကိုလွယ်ကူစွာနားလည်နေအောင်သူကမာသဲရှိမာသဲခရစ်ယာန်ခန်းကြီး73မှာသူကပလဲအကြောင်းနော်ပလဲမြတ်တော့ပလဲဥပမာကိုသူကဒီလိုပြောထားပါတယ်မာသဲခန်းကြီး73အငယ်45မှာတဏီကတဲ့ကောင်းကင်နိုင်ငံတော်သည်မြတ်တော့ပလဲတို့ကိုရှာတော်ကုန်တယ်နှင့်သူဤထိုကုန်တယ်သည်အလွန်အဖိုးထိုက်သောပလဲကိုတွေ့သောအခါသွား၍မိမိ၌ယတ္တမြတ်ကိုရောင်းပြီးလျှင်ထိုပလဲကိုဝယ်လေ၏နော်ဆိုတော့ဒီမှာပလဲတွေ့တဲ့အခါမှာကျွန်တော်ကျန်းစာဦးပြန်ထုတ်တဲ့အခါမှာအိုးပလဲကရှိသေးတယ်ပလဲကနှစ်ပေါင်း20မှာတလူချိန်နေတယ်ဘာလို့လဲကျွန်တော်ကျန်းစာဦးကိုကြောင်ထုတ်တာဘာလို့လဲကျွန်တော်ဟန်ဖုန်းတွေပဲကြည့်တော့ရှိနေဩဒီနေ့ပလဲကအသက်ရှင်နေတယ်စကားပြောနေတယ်တချိန်တော့ကနှစ်ပေါင်း20တော့ကနားမလည်ဘူးချိတ်ပဲချိတ်ထားဒီနေ့တော့ဒီပလဲကကျွန်တော်တို့ကာလ၃ပါးကိုပြောနေပါလားကျွန်တော်တို့အတိတ်ကာလကိုလည်းစကားပြောနေတယ်ဒီပလဲတစ်လုံးတော့အခုပရိသုဘန်ကာလမှာလည်းဒီပလဲကစကားပြောတယ်ကျွန်တော်တို့ရဲ့ထာဝရအနန္တထာဝရကာလတိုင်ဟောလည်းဒီပလဲကကျွန်တော်တို့ကိုခေါ်ဆောင်သွားတယ်ဒါကြောင့်ခုနတန်ရှင်တော်အသင်းတော်ကကျွန်တော်တို့ကိုရှေ့မှာတရားဟောပြီးပြီကျွန်တော်တို့ကိုလမ်းခီးခင်းသွားပြီးပြီဒီလမ်းပေါ်မှာကျွန်တော်တို့ရှောက်သွားဖို့ဖြစ်တယ်ဆိုတော့ဒီလမ်းခီးမှာကျွန်တော်တို့ပလဲဆိုတဲ့အကြောင်းကိုကျွန်တော်တို့စဉ်းစားတဲ့အခါမှာပလဲကဟိုပင်လယ်ထဲမှာရှိတဲ့ပင်လယ်အောက်ကျမ်းပင်မှာရှိတဲ့မုတ်ကောင်เนาะမုတ်ကောင်ထဲမှာဒီပလဲကငွေဖွားလာခြင်းဖြစ်တယ်ဆိုတော့ပလဲရဲ့ဒီပလဲဆိုတဲ့ဟာကယတနာတစ်ပါးဖြစ်တယ်เนาะဆိုတော့အားလုံးကဒီပလဲကိုလက်ဝတ်ယတနာအလှအစင်ပြီးတော့ဝတ်ကြပေမဲ့ကျွန်တော်တို့နဲ့နေတဲ့အတိတ်ဘက်ကိုဒီသိဖို့အရေးကြီးတယ်ဝိညာဉ်ထဲမှာလေဆိုတော့ဘယ်တော့တံပိုးရှိတယ်။နောက်ကျန်းစာထဲမှာဖော်ပြခြင်းခံရတဲ့ယတနာတမျိုးလေးဖြစ်တယ်ပလဲက။နောက်ကြောက်မြတ်တော့မဟုတ်ဘူး။ဒါပေမဲ့ဒီမုတ်ကောင်ဆိုတဲ့အသက်ရှိတဲ့နော်ကုညကမာမုတ်ကောင်ကပင်လဲအောက်ကျမ်းပင်မှာရှိတယ်။သူ့အသက်သာမှာရှိလို့ရှိရင်ဒီပလဲကသူ့မုတ်ကောင်အထဲကနေမွေးဖွားပေါက်ဖွားလာခြင်းဖြစ်တယ်ဆိုတော့မုတ်ကောင်ပလဲဒီကိုကျွန်တော်ပြန်လေ့လာတဲ့အခါမှာကျွန်တော်တို့မြန်မာနိုင်ငံမှာလေဟိုးတနင်္သာရီတိုင်းအောက်မှာရှိတယ်ဒီဆလုံးလူမျိုးတော့ရေငုတ်ကျွမ်းကြည့်တယ်သူတို့ရဲ့အတက်မွေးဝမ်းကြောင်းကဘာလဲဆိုရင်အေးပလဲငုတ်ချင်းပဲအဓိကတော့ဒီပလဲငုတ်ချင်းပဲသူတို့ပင်လယ်ထဲမှာကျွမ်းကျင်တယ်ပင်လယ်အောက်ကိုသူတို့ငုတ်တယ်ပြီးတော့ပလဲရှာတယ်ပြီးတော့ရောင်းတယ်ဒါသူတို့ရဲ့စီးပွားရေးဒါပေမဲ့သူတို့စီမှာပလဲကိုအသက်မွေးချောင်းရှာပေမဲ့ဒီပလဲကသူတို့အတွက်ဝန်းစားပဲဘာမှမသိဘူးသူတို့အတွက်ရောင်းကုန်တစ်ခုပဲ about spiritual meaning so ways ဘာမှမသိဘူးဒါပေမဲ့ဒီနေ့ကျွန်တော်တို့အရောက်စင်းနေဒီပလဲကဘယ်လိုဖြစ်လာလဲအရန်ထူဆန်းတယ်ဟိုဒီမုတ်ကောင်လေးရအထဲမှာရှိတဲ့အရန်နုနေတဲ့အထဲမှာပြန်ပါကနေလာတဲ့တဲမုံလေးနော်တဲမုံဒီကြောက်မုံလေးတွေဝင်လာတဲ့ခါမှာမုတ်ကောင်ကအယမ်းနာကျင်တယ်နာကျင်ချင်းဖြစ်တဲ့ခါမှာသူကမခံနိုင်ဘူးသူကလက်မရှိဘူးလေဆိုတော့ဒီအပြင်ပါကနေဝင်တဲ့ဒီမုတ်ကောင်ဒီကြောက်ခဲကြောင့်သူကဒုက္ခရောက်တယ်ဆိုတော့ဒီရောက်ကိုဖြည့်ရှင်းဖို့အတွက် secretion ပေါ့နော်စစ်ထုတ်ရထုတ်တဲ့ခါမှာအဲ့ဒီ foreign body ခေါ်တဲ့ဒီကြောက်သားတဲလုံးတဲပွင့်တွေကိုသူကငုံလိုက်တယ်စစ်ထုတ်ရင်လည်းထုတ်စိမ့်စိမ့်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းဖြည်းဖြည်းထုတ်တော့နေ့တိုင်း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 သူ့ရဲ့အသက်ကြီးစစ်ထုတ်ရင်လည်းထဲပြီးတော့ထုတ်တဲ့အခါမှာပလဲလုံးကြီးဖြစ်လာဆိုတော့အဲ့ပလဲလုံးကိုလူတွေကတွားတွေးတဲ့ခါကျတော့သူတို့မွေးမြူကြီးလေးလှုပ်ကြတာပေါ့လေဒါပေမဲ့မွေးမြူပလဲမွေးမြူကြီးလုပ်ငန်းလေးလှုပ်ကြပါတယ်ဒါပေမဲ့ပလဲဖြစ်စဉ်ကဘာနဲ့တူလဲဆိုရင်ကျွန်တော်တို့ကိုယ်တိုင်ကအဲ့ဒီပလဲဖြစ်နေကျွန်တော်တို့ကိုယ်တိုင်ကဒီပလဲဖြစ်နေဒီဝိညာဉ်အလင်းနဲ့ပြောမစွဲဆိုတော့မြတ်တော်ဒီကောင်းကင်နိုင်ငံတော်ဟာတဲ့ဒီပလဲနဲ့တူတယ်တဲ့ဒီကောင်းကင်နိုင်ငံတော်တော့ဒီပလဲကိုဝယ်တဲ့ပလဲကုန်တယ်နော်ကုန်တယ်ဟာဒီအဖို့ထိတ်တန်တဲ့ပလဲကိုမြင်တွေ့တဲ့ခါမှာမိမိနဲ့ရှိသူမြတ်ယတ္တမြတ်ကိုရောင်းပြီးတော့သူ
ไอ้ปลาเลโก้ตูย่างวยเลยนะสรุปก้องกินไนงานตัวฮะเดไอ้ที่เม็ดแต่ปลาเลโก้ชาได้กงเดเนี่ยตูเลยเดก้องกินไนงานเนาะสรุปไอ้อ่ะกูซินซาได้คําบาตุยอ่ะเลยส่วน3မျိုးตุยอ่ะปลาเลรอบทุกอ่ะกงเดรอบทุกอ่ะก้องกินไนงานตัวเห็นตุยอ่ะสรุปအတိတ်ပစ္စုပန်အနာဂတ်သုံးခုစလုံးကိုဒီပလဲကစကားပြောနေတယ်ကျွန်တော်တို့ကိုယ်တိုင်ဒီပလဲဖြစ်နေတယ်ဟိုသခင်ယေရှုဟာသူကိုယ်တိုင်မုတ်ကောင်ဖြစ်နေတယ်သခင်ယေရှုဟာကျွန်တော်တို့အတွက်အသက်ပေးပြီးတော့အနာခံပြီးတော့လက်ဝါကတဲ့မှာကျွန်တော်တို့အတွက်အသေးခံစစ်ထုတ်ပြီးတော့ကျွန်တော်တို့ပလဲကိုမွေးဖွားပြီးတကယ် sorry မုတ်ကောင်ဟာအနာခံပြီးတော့ဒီပလဲကိုမွေးဖွားတကယ်လို့သခင်ယေရှုဟာလည်းတဲ့ဝကတိုင်မှာဒီမောင်မိုက်တကူဒီကိုတွန်းလှန်ပြီးတော့သူရွေးရွေးနှုတ်ခဲ့တယ်ရွေးနှုတ်တယ်ဆိုတာ buy back လို့ခေါ်တာဝယ်ရတယ်ပင်ပန်းတယ်အဲဆင်းရဲတယ်ဒုက္ခတွေများတယ်နာကျင်တယ်ပေးဆက်ရတယ်ဆိုတော့အလကားမရဘူးဆိုတော့ဒီမောင်မိုက်တကူဆိုတာကျွန်တော်တို့ကိုတက်တက်လုံးကြုံခံပြီးတော့ထာဝရတည်ခြင်းကိုဆွဲသွင်းနေတဲ့မောင်မိုက်တကူဖြစ်တယ်ဒီလောကဖြစ်တယ်ဒီလောကဟာကျွန်တော်တို့ရဲ့တည်ချင်းဖြစ်တယ်ဆိုတော့အခုပဲကြည့်လေလွန်ခဲ့တဲ့3 4နှစ်တုန်းကဆိုရင်ကျွန်တော်တို့ဒီလိုသွားလို့မရဘူးလေဒီရက်ဒီရက်ကိုတည်နာထောင်းလိုက်ပါလေဆိုရင်လူပဲနှစ်ထောင်းတည်သွားပြီပဲနှစ်ထောင်းတည်သွားပြီဆိုတာနေ့တိုင်းတည်ရင်ထွက်တော့လန့်တယ်ဟာကိုဗစ်လေကိုဗစ်လေနောက်တစ်ခါကျတော့ပါလာလေဆိုရင်အစာခေါင်းပါတယ်လူကြီးကစင်ရဒုက္ခနဲ့အစာငတ်မှုပြီးသိကြရနောက်တစ်ခါကျတော့ကတ်ယောဂပြီးနောက်တစ်ခါကျတော့တဘာဝဘေးဒဟာဆူနာမီနောက်တစ်ခါကျတော့ရေကြီးမိုးခေါင်နောက်တစ်ခါကျတော့စစ်ဘေးတွေပင်မပင်မမတည်တယ်ဆိုတာဒီလောကအတိတ်ချင်းပဲကျွန်တော်တို့ဘုရားသခင်ကဒီလောကထဲမှာအတိတ်ပဲမဲ့ဆိုတာနဲ့တည်သွားပြီးတော့ပျောက်ဆုံးသွားမှာမလို့ချင်ဘူးဒါကြောင့်သူကကျွန်တော်တို့ကိုရယူတဲ့ဘုရားသခင်ဖြစ်တဲ့ recovery အမြဲတမ်းကျွန်တော်တို့ကိုရယူသိမ့်ပဲ့ချင်တယ်ဒါကြောင့်သူရချင်တယ်သူကျွန်တော်တို့ကိုချစ်တယ်ပေးဆက်တယ်ကျွန်တော်တို့အပြစ်ရှိသမျှလေကျွန်တော်တို့ကကိုလှုပ်လို့ရတဲ့အပြစ်မဟုတ်ဘူးအာဒမ်စီကကြဆုံးလာတဲ့အပြစ်ကြောင့်ဒီ signature ခေါ်တော့ဘယ်နော်အပြစ်ရဲ့တရားအပြစ်တရားတရားတွေကလည်းသူလွတ်မြောက်အောင်သူလှုပ်ပေးလိုက်ပြီကျွန်တော်တို့လှုပ်လို့မရဘူးအပြစ်တရားကျွန်တော်မလို့ကျွန်တော်လှုပ်ချင်တဲ့အရာတွေကတစ်ခုမှဖျားကြိုက်တဲ့အရာမဟုတ်ဘူးကျွန်တော်ကြီးပွားလာတဲ့ကြီးထွားလာတဲ့အသက်တာတောက်လျှောက်ကကိုဟာကိုတော့အပြစ်တော့မချိန်ကိုပြောနေရပဲဟုတ်နေရပဲဒါပေမဲ့အဲ့ဒီတန်ရှင်တော့ဝိညာဉ်တော့ဖွင့်ပြလိုက်တဲ့ခါမှာဟာကျွန်တော်လှုပ်တယ်ဟာကြောက်အင်မတန်ဘာကြောက်เสียကောင်းပါလားအဲ့ဒီအခုပြတိချံအခန်းကြီး21ဖတ်တဲ့ခါမှာအရန်ဝန်းတာသလိုနောက်ကို9890လောက်ဖတ်တဲ့ခါမှာကျွန်တော်ရဲ့အနာဂတ်ကဒီဇာတိဒီအပြစ်သားရဲ့အနာကကလုံးဝမကောင်းကန့်နဲ့ငရေမီအိမ်တွေကိုထာဝရငရေမီအိမ်ကိုကြမယ်တဲ့ဒီအပြစ်တရားကကြောင်းလေကျွန်တော်တို့ကြဆုံးခြင်းဖြစ်တယ်တကြောင်ပြာတိချင်း27ရောက်တဲ့ခါမှာအထိတ်ပိုင်းကတော့ဟာတန်ရှင်သောမျိုးတော်ကောင်းကင်ကကြဆင်းလာတယ်တချင်ခုနဲ့ချင်းမွန်းတချင်းဆိုရင်လည်းကျွန်တော်မျက်စိဆင်းမမြင်ပြီးပိတ်ကားရည်လေလှုပ်နေရဗီဒီယိုတော့မြင်နေဟာခင်ပွန်းတဲ့ဖိုးတဲ့လောက်ပါဆိုပြင်ဆင်ထားတဲ့တတို့သမီးတဲ့နော်ဆိုတော့โอ้ကျွန်တော်တို့ကိုဘုရားသခင်ကဒီအင်မတန်မှဆိုးဝါးလာတဲ့မောင်မိုက်ထဲကလွတ်မြောက်စေတဲ့အပြစ်ကိုလည်းခွင်လွှတ်ပြီးတော့ reconciliation ပေါ့နော်ပြန်ပြီးတော့အသက်လက်ပေးတယ်နော်ကျွန်တော် regenerated အသက်ကိုပြန်ရစေတယ်တစ်ချိန်တော့လောကမှာရှိတဲ့အချိန်မှာကျွန်တော်တို့အသက်မရှိဘူးဘုရားနဲ့ဆက်ပြတ်သွားတယ်မောင်မိုက်သွားတယ်ဒါကြောင့်ဒီနေ့သခင်ယေရှုကကျွန်တော်တို့အသက်ပြန်ပေးတယ်သူနဲ့ပြန်ဆက်ရတော့ကျွန်တော်new born again ဘောနော်အတိတ်တော့မွေးဖွားခြင်းမှာတခင်ယေရှုနဲ့ကျွန်တော်အသက်တည်းကိုရတယ်သူနည်းတကောင်းပဲမုတ်ကောင်အထဲမှာတဲပွင့်ကမုတ်ကောင်ရဲ့အသက်ကြီးစစ်ထုတ်တဲ့ခါမှာသူကအသက်ရပြီးတော့အဲ့ဒီပလဲကတန်ဖိုးရှိတယ်ဘယ်ကိုရောက်သွားလဲကောင်းကင်တည်းမြေဒီယေရုရှလင်မြို့တည်းမှာတကားဝကိုကျွန်တော်တို့ပလဲကဖျားတင်ပို့ဆောင်ပေးခြင်းဖြစ်တယ်ဒါကြောင့်ဒီရကိုကျွန်တော်ဒီမင်းကွင်းကိုမြင်တဲ့ခါမှာဗာနဲ့ချုပ်ချင်လဲဆိုတော့ခုနကျွန်တော်တို့အာဗြဟံအကြောင်းတော့စဉ်းစားမိတယ်လीနော်ဆိုတော့ဖျားတခင်ကခံစင်းချင်းတဲ့မှာ
လူအာဒံကိုဖန်ဆင်းလိုက်ပြီဆိုပေမဲ့အာဒံကိုတယောက်တည်းနေလို့မကောင်းဘူးတဲ့ဒါကြောင့်သူနဲ့အထောက်အမဖြစ်ဖို့အတွက်အာဒံကိုကြီးစွာသောအိတ်ချင်းနဲ့သူကိုအိတ်စီတယ်တဲ့အတိတ်ဘယ်ကသူကိုတေးစီတယ်ပေါ့ကြီးစွာသောအိတ်ချင်းဆိုတာတေးချင်းပဲပြီးတော့သူ့အထက်ကနန်ရိုးကိုထုတ်ပြီးတော့အေးဝဧဝဆိုတာကိုသူရဲ့ဇနီးလူမျိုးရဲ့မိခင်ပေါ့နော်ဖန်ဆင်းခဲ့တယ်အယိုးနဲ့အသားငါရဲ့အယိုးငါရဲ့အသားထဲကငါအယိုးထဲကအယိုးငါအသားထဲကအသားပါလားတဲ့ဧဝကိုမြင်တဲ့ခါမှာအာဒံကအသက်ရှင်တဲ့ခါမှာပြန်ထလာတဲ့ခါမှာဧဝကိုအလွန်မြင်တယ်ဒုံနီလကောင်ပဲဒီနေ့မုတ်ကောင်မုတ်ကောင်ကလည်းဒီပြင်ပခန့်တဲ့တဲပွင့်ဒီကတဲပွင့်ဒီကဝင်တဲ့ခါမှာဘာစစ်ထုတ်လဲဆိုရင်အိမ်မတမတန်ဖို့ရှိတဲ့အဖိုးထိုက်တန်တဲ့မြတ်တော်ပလဲကိုဒီမုတ်ကောင်ကထုတ်တကယ်တော့ဒီနေ့သခင်ယေရှုလက်ဝကတိုင်မှာအသေးခံပြီးတော့အသွေးသွင်းပြီးတော့ကျွန်တော်တို့အတွက်ရွေးနှုတ်ကယ်တင်တဲ့အခါမှာဖြောက်မှတ်တော့ကျွန်တော်တို့ကိုမွေးထုတ်တယ်ဒီနေ့အသက်တော်အသက်တန်မှာမွေးထုတ်နေတယ်ပြန်လဲရယူခြင်းဖြစ်တယ်သခင်ရဲ့ပြန်လဲဆိုတော့ဖခင်ရဲ့အလုံမှန်သမျှကိုဖြစ်စီနေတာကအေးစာတန်ဖြစ်တယ်နောက်ရှက်တဲ့တကူမှောင်မဲ့တကူတော့အများအားဖြစ်စီတယ်အများအားကြဆုံးဒါပေမဲ့မစိုးရင်နဲ့သူသက်ကြီးတဲ့ဖန်ဆင်းရှင်ဘုရားသခင်ကကျွန်တော်တို့အထင်မှရှိတယ်ကျွန်တော်တို့တတ်နိုင်တယ်ဆိုတော့ဘုရားသခင်ကအာဒမ်နဲ့ဧဝရှုံးသွားပြီလို့သူကပြန်လဲရယူခြင်းပြန်လဲရွေးနှုတ်ကယ်တင်ခြင်း redemption project ကိုပြန်လုပ်တယ်တောရှော့ကဘာဟုချမ်းမှာဖလဲတဲ့ခါမှာတောက်လျှောက်တမဟောင်းကာလခေကာလတွေအများကြီးရှိတယ်သူကြဆုံးသွားတဲ့လူကိုပြန်ပြီးတော့ကယ်ထုတ်ဖို့အတွက်အဲနောက်ဆုံးအာဒံဖြစ်တဲ့ခင်ယေရှု project ထုတ်တယ်အဲ့တော့နောက်ဆုံးအာဒံကိုဘယ်လိုထုတ်မလဲလို့သူစဉ်းစားတဲ့ခါမှာခုနဆရာဝင်းကားတော်တဲ့နေမှာယုဒမျိုးရဲ့ရှင်သေနော်တိုးတငယ်လည်းဟုတ်တယ်နော်ကျွန်တော်တို့အပြစ်ကိုယူဆောင်တယ်တိုးတငယ်အဖြစ်တမဟောင်းခေကလာမှာဆုံရှုံပြီးသွားပြီဖျက်တမ်းခဲ့ပြီဒီနေ့ကျွန်တော်တို့အတွက်အုတ်ဆိုးမဲ့တားတော်ရဲ့နိုင်ငံနော်ခုနကော်လော်ဒဲအခန်းကြီးတဲ့ငွေ73မှာဖြစ်တယ်တားတော်ရဲ့နိုင်ငံထဲသို့တွင်းတော်မူမယ်ဆိုတော့ဘုရားသခင်မှာဘလူးပရင့်ရှိတယ်နော်ပြီးတုကဖြစ်တယ်အာကီတက်ချာဆိုရင်တဘောပေါက်တယ်ကျွန်တော်အိမ်ဆောက်မယ်ဆိုရင်အိမ်ရဲ့ပုံစံအသေးစိတ်ကဘလူးပရင့်ဘလူးပရင့်ကကြည်ရတယ်ပြီးသွားပြီໂຕນີ້ລະກອງເວມິວຕິດມິວຕິດສີມັນກ້າຍລົ້ມເຊື່ອເບນ້າມາເບນ້າມາເບອ້າຍສောက်ເມເບລ້ານກະເບຕຶນຕ່ວຍສောက်ເມເບນ້າມາຍີກັນຊິເມເບນ້າມາມີປ່ວຍຊິເມອະເທໄຊບລູປຣິນຊິເພຍາທະຄິນມາບລູປຣິນຊິຊິປີດາເບສະນັ້ນພະຍາທະຄິນສີມັນກ້າຍກະຕະຄາແດຢີຣູຊາເລມມິວຕິດແທ້ທີ່ອ່າລົງຊະປີສະນັ້ນອະຍັງເຈັບແດຢີຣູຊາເລມມິວຕິດບິໂອມເຊື່ອອະມຍາຍຊິເປັນສະນັ້ນດີບລູປຣິນກໍເຈນໍໂຕມຽນແດສະນັ້ນພະຍາທະຄິນຍະဒီခရစ်တော်မေရှိယပေါ်ထွန်းလာမယ်ဆိုတော့အကြောင်းအရာကိုပျောဖက်ပေါင်းများစွာနဲ့ကြိုတင်ပြီးတော့ပြောထားတယ်ပေါ်ထွန်းလာမယ်ယုဒမျိုးချင်းတဲ့ယုဒမျိုးရဲ့ချင်းတဲ့ယုဒမျိုးထဲမှာပေါက်လာမယ်ဒါဝိရဲ့အမြင့်ယေရှုပေါ်ထွန်းမှာယေရှုရဲ့ဒါဝိရဲ့ဒါယေရှုဒါဝိဒါကျွန်တော်တို့ဒီအရုံမြင်ဖို့အရေးကြီးတယ်ဒီနေ့ဖျားသခင်ရဲ့ blueprint ကိုစာတန်ကဖျက်ဆီးတယ်ယူဒမျိုးမှလည်းပျက်စီးသွားအောင်ဖျားသခင်စာတန်ကဖျက်ဆီးသွားတယ်ယူဒမျိုးငုတ်ပြီးပြက်သွားတာဒါပေမဲ့ပြန်ဆက်လုပ်ရတယ်သခင်ယေရှုမွေးဖွားလာတဲ့ခါမှာဟေရုမင်းကယေရှုမေရှိယမပေါ်အောင်နှစ်နှစ်သားအောက်အကုန်လုံးတတ်ပစ်လိုက်တယ်ဒါပေမဲ့လွမြောက်ခြင်းရတယ်ဟေရုမင်းကနောက်ဆုံးကြတော့နော်ယူဒမိမိရဲ့လူမျိုးယူဒလူမျိုးကိုယ်တိုင်ကသခင်ယေရှုကိုမေရှိယကိုလက်မခံဘူးလက်ဝကတယ်မှာအသေးတက်ပြီလေအသေးတက်ပြီဆိုတော့အသေးတက်တဲ့ခါမှာစာတန်က तू နိုင်သွားပြီတဲ့ तू ကဝါကျွမ်းနေတယ်ဒါပေမဲ့တုံးရမြောက်မှာအောင်မြင်တဲ့သခင်ယေရှုတေချင်းမြစ်စုမှန်မငါးပါးကိုအောင်တဲ့သခင်ယေရှုကဒီနေ့ကျွန်တော်တို့အသက်ရှင်စေတော့ဝိညာဉ်တော်တရားဖြစ်တယ် तू ကျွန်တော်တို့အထဲမှာအဲဒီtransformation ပေါ့နော် transformation ဆိုတာကျွန်တော်တို့နေ့တိုင်းပုံတံပြောင်းလဲခြင်းရှိတယ်အဲ့ဒါကိုကျွန်တော်တို့ရယူနေတယ်ဆိုတော့ဒီနေ့
คุณน่ะตั้งชินดอเต็นดออาจารย์บอกมั้ยจนเราทခင်เยซูเยอติคันจินจองทีนี้อเต็นดอสรว่าป๊อปๆล่ะဖြစ်ไปไอ้อเต็นดอก็ตรุตมีแล้วဟုတ်တယ်ဆိုတော့ตั้งชินดออเต็นดอก็ตั้งชินดอตรุตมีဖြစ်တယ်သူကยะอยู่နေတယ်ทุนนี้ละกองปะเลဆိုတော့ยัตนะก็ตําผู้ဖြတ်လို့မရဘူးမြတ်သောပလဲကုံတွေကသခင်ခရစ်တော်ကိုယ်တိုင်နဲ့ဖြစ်ပါတယ်အဲ့ဒီမြတ်တဲ့ပလဲတံဖိုးကြီးတဲ့ပလဲကိုမြင်တဲ့ကုံတွေယေရှုကရှိသမျှအရာရှိသမျှအရာအားလုံးကိုစွန့်ပြီးတော့ရောင်းပြီးတော့ပလဲကိုဝယ်ယူပါတယ်လို့နော်သူကပလဲကုံတွေဘာကြောင့်ဝယ်ရလဲသူ project ရှိတယ်လေဟိုမှာမြို့သစ်ဆောင်ပါလေမြို့သစ်ဆောင်ရင်ပလဲလိုတယ်ဆိုတော့မြို့တင်မှာကျွန်တော်ပါဆောက်မယ်ဒီချိန်တော့ကျွန်တော်ရွာမှာနေတဲ့ခါမှာအတင်းတော်ချက်ဆောက်ချင်တယ်ဆောက်ချင်တော့ကျွန်တော်တို့ဘာလုပ်ရလဲဆိုရင်ကျွန်တော်ကတောမှာနေတာဟုတ်တောမှာနေတော့ဖျားချောင်းဆောက်မယ်ဆိုရင်တစ်လုံးကြီးအဲတောမဝယ်နိုင်ဘူးဝယ်နိုင်တော့တောထင်မှာတောခုတ်တယ်အဲတောထင်မှာတောပြီးတော့တစ်လုံးကြီးတိုင်တွေကိုမှားပြီးတော့เนาะကျွန်တော်တို့တစ်ကိုဘယ်လိုခုတ်မလဲဆိုပြီးတော့ကျွန်တော်စီဝေးတွေထိုင်အတင်းတော်မိသားစုကြီးအိမ်ထောင်တယောက်မနေမရောက်မလိုက်မနေရအကုန်လုံးလိုက်ပြီးတော့တော်တယ်မှာတော်အိတ်ပြီးတော့နော်တစ်တီခုတ်ခုတ်ပြီးတော့ဆွဲလာဆွဲလာပြီးတော့အိမ်ဆောက်ကြတိုက်ဖျားချောင်းဆောက်ကြထုံနီလကောင်ပဲဒီနေ့ယေရုရှလင်မြို့တည်အဲ့ဒီ project ရှိတယ်အဲ့ဒီအတွက်ကုန်ချမ်းလိုတယ်ပလဲကိုသူကဒီနေ့ Lord Recovery သူကရယူနေတယ်ဖျားတခင်ကပလဲကိုသူရယူနေတယ်ပလဲလုံးတွေကကျွန်တော်တို့ကိုယ်တိုင်ဖြစ်တယ်နော်ဆိုတော့အဲဒီအချောင်းရကိုကျွန်တော်အနေငယ်ဖွင့်ပြချင်တာပါလဲဆိုရင်ခုနအဲမေရှိယသခင်ယေရှုကြွလာဖို့အတွက်တောင်းလျှောက်လာတဲ့ခါမှာလူကမရှိတော့ဘူးနော်ဤခင်မှာလဲနော်ဤခင်မှာသူရဲ့အချင်းစရိတကပုတ်ပွားနေကောင်းကင်ထဲပုတ်ပွားတဲ့ကြောင့်ဘုရားထင်ကရေနဲ့စီးရင်ရေနဲ့စီးရင်ပြီးတော့နော်အေးနဲ့မိသားစုရှီရောပဲကေတင်ချင်းရတယ်ဒါကနောက်ဘာဘုလုံးရေတိုက်ဆောက်တယ်ဒါကကဘာဦးချမ်းစက်တက်မှာပြီးသွားရင်စနစ်ရောက်တဲ့ခါမှာသူကဘုရားသခင်ကလောကကိုကြီးလိုက်တဲ့ခါမှာအိုးလူတွေကလေဖန်ဆင်းရှင်ဘုရားကိုလည်းမသိတော့ဘူးတရားကိုလည်းမသိတော့ဘူးနတ်ဒီကိုးကွယ်နေတယ်အာဗြဟံခင်မှာဖြစ်တယ်ဥရမြို့မှာအာဗြဟံကိုတွေ့တယ်ပြောချင်တာကဖန်ဆင်းရှင်ဘုရားသခင်ကိုလည်းမသိဘူးကြောခိုင်းသွားပြီတရားကိုလည်းမသိဘူးမိမိရဲ့သားသမီးတွေကိုနတ်ပူဇော်တယ်နတ်ကိုပူဇော်ပြီးတော့သူတို့မိုးရွာစေအောင်ကောက်ပီးတင်းတဲ့ကောင်းအောင်အေးမင်းကိုမိုးရဲ့သားသမီးကိုနတ်ပူဇော်တယ်ဆိုတာလွယ်တဲ့ကိစ္စမှမဟုတ်တာကောင်းတဲ့အလုပ်လည်းမဟုတ်ဘူးလေဒါပေမဲ့တလောက်လူများပြားနေတဲ့တဲလုံးမကများနေဟိုများကြီးလူတွေကိုထဲမှာအော်တပတ်ထဲမှာဘုရားသခင်ကအာဗြဟံတို့တွေ့ပြီးတော့အာဗြဟံခေါ်ထုတ်တယ် call out ဒီလောကထဲမှာ call out အာဗြဟံသူ့အတ္တဘထဲမှာဘုရားသခင်မြင်တယ်ဆိုတော့ကျွန်တော်တို့အရောက်စီတိုင်းကိုဒီနေ့ဒီလောကထဲမှာမှောင်မိုက်နေတယ်ဘယ်သူမှအဲ့အာဗြဟံခေတ်လိုပဲဘုရားကလည်းမသိဘူးတရားလည်းမသိဘူးအဲ့ဒီထဲကနေကျွန်တော်တို့ဒီအတင်းတော်ဒီမှာအခုရှိတဲ့ပုံစံတွေကိုဘုရားသခင်က call out ခေါ်ထုတ်နေပါတယ်လို့နော်ခေါ်ထုတ်နေပြီးတော့ဘုရားသခင်ကပို့ဆောင်နေတယ်ခေါ်တော်မူသောကြောင့်မျှော်လင့်ရသောအရာသည်အပေရာဖြစ်သည်ကို၎င်းနဲ့နော်တည်တယ်သူပြပေးတယ်အာဗြဟံကပြပေးတယ်ဘယ်လိုပြလဲကပ္ပောကျမ်းအခန်းကြီး73ရောက်တဲ့ခါမှာအာဗြဟံခေါ်တော်မင်းကြည့်တယ်ဟိုမှာတလောကလုံးကြည့်တယ်အဲမြင်မြင်တမရှောက်တမမင်းဟာပဲတဲ့မြင်မှုကိုကြည့်ပါတဲ့မြင်မှုကိုမင်းရည်လို့ရလာတယ်ရည်တွက်လို့ရလာတယ်ရည်တွက်လို့မရဘူးအဲ့ဒီမြင်မှုကိုတော့မင်းများစီမယ်ဒါပဲလားအခန်းကြီး15ပြန်ရောက်တဲ့ခါကောင်းကင်ကိုမျောကြည့်ပါလေအခန်းကြီး15ရောက်တမသူကကောင်းကင်ကိုပြတယ်ကောင်းကင်ကိုဘာပြဆိုကျဲတွေကိုပြတယ်အဲ့ဒီကျဲတွေကိုပဲရေးလို့ရလားရေးစမ်းရေးလို့မရဘူးရေးတွက်လို့မရဘူးကောင်းကင်ကျဲတွေကများပြလို့နဲ့ဒီလိုပဲတဲ့မင်းလူမျိုးရည်ဖြစ်စီမယ်ဒါလည်းမပြီးသေးဘူးကပ္ပောကျမ်းအခန်းကြီး20နှစ်ဆက်ခွန်ရောက်တဲ့ခါမှာအဲ့ဒီချိန်ကြတော့ဘာဖြစ်လဲဆိုရင်အာဗြဟံကသူ့ဖျားသခင်ပေးတဲ့တူဦးဒီတော်သားတင်းရဲ့အချစ်ဆုံးသား
ငါ့ကိုပူဇော်ဆိုသူပူဇော်လိုက်တယ်ချက်ချင်းပူဇော်တာမဆိုင်မတော့သူ့ကိုကောင်းကြီးပေးတယ်မင်းကဧကံအမှန်ကောင်းကြီးပေးမယ်တဲ့မင်းတမုတ်တရားကိုသွားကြည့်တယ်တဲလုံးနဲ့အမြအည်တွဲလို့ရတာတဲ့အဲတဲလုံးနဲ့အမြမင်းကိုဖန်ဆင်းပေးမယ်တဲ့အဲ့ဒီတဲလုံးဆိုတာမြေကြီးဆိုင်ရာဇာတိဆိုင်ရာအစာတိအတွေ့အတာလူမျိုးဆိုင်ရာအကြောင်းအရာဖြစ်တယ်မြေကြီးသားဖြစ်တယ်အဲ့လူမျိုးတွေပေးမယ်မပြီးသေးဘူးကောင်းကြီးကိုမျှော်ဖို့ကြည့်တဲ့20ခုမှပြောတာဆိုတော့ကောင်းကြီးမှာကျယ်တွေကိုတစ်ခေါက်ပြန်ပြတယ်အဲ့လိုဆိုတော့ကောင်းကင်ကကျယ်လိုပဲတဲ့မင်းတို့ပဲဆိုတော့ကောင်းကင်ဆိုင်ရာကောင်းကင်ဘုံဆိုင်ရာဝိညာဉ်တော်အလင်းပေးတယ်မင်းကိုဟိုးကောင်းကင်ဆိုင်ရာယေရုရှလင်မြို့တဲ့ဆွဲထားပြီးတာသူ့ရဲ့ plan blueprint ထဲမှာအာဗြဟံရဲ့အမျိုးတွေကိုပို့ထားပြီးတာအဲမှာအာဗြဟံရဲ့အမျိုးတွေရောက်သွားပြီအိဇက်ကအဲ့ဒီအိဇက်ကိုပူဇော်လိုက်တာအိဇက်ကအဲ့ဒီယေရုရှလင်မြို့တဲ့မှာရောက်သွားပြီကျွန်တော်တို့လည်းဒီထဲမှာပါတယ်ဆိုတော့ကျွန်တော်တို့ဘယ်နေရာပါလဲဆိုရင်ကျွန်တော်တို့ခုနလူဟာကြဆုံးသွားတဲ့လူဇာတိလူဟာတဲ့တန်ဖိုးမရှိဘူး man is good for nothing လူဟာကောင်းတော့အရာတစ်ခုမှမရှိဘူးလူဟာ man is good for nothing လူဟာကောင်းတယ်လို့မိမိကိုထင်နေပေမဲ့အချင်းကြီးပဲဘလောက်ချမ်းသာတာဘလောက်ကုန်တယ်ရှိရှိတင်းရဲ့ဝိညာဉ်ဆုံးသွားရင်အကျိုးမရှိဘူးစัจ java လာတစ်ခုမကတဲ့တင်းရဲ့ဝိညာဉ်ကတန်ဖိုးရှိတယ်အဲ့ဒီစัจ java လာတစ်ခုအဲ့မကတန်ဖိုးရှိတယ်တင်းဝိညာဉ်ကိုဖျားတဲ့လိုချင်တာတင်းရဲ့တဆွမ်းနိုင်ခြင်းတင်းရဲ့ယာတုဂုံနာကဝေအရေးချင်းဇာတိထဲမှာကောင်းမြတ်တဲ့အရာတစ်ခုမှမရှိဘူးဒါကြောင့်ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုအယောက်စီတိုင်းပြန်ရယူနေတယ်အဲကြောင့်ဒီတန်ဖိုးမရှိတဲ့တဲလုံးကပင်လယ်ထဲမှာရှိတယ်ပင်လယ်ထဲမှာကမုတ်ကောင်ရှိတယ်အဲ့ဒီပင်လယ်ဆိုတဲ့ဟာကဘာပြောလဲဆိုရင်လူမျိုးတပါးမျိုးသားတွေဖြစ်တယ်နော်ဆိုတော့ဘုရားသခင်ရဲ့မျက်စိထဲမှာလူမျိုးနှမျိုးပဲရှိတယ်တမျိုးကသူဖန်ဆင်းတဲ့ဘုရားသားတွေဣသရေလဣသေလလူမျိုးတွေကသူလူမျိုးဖြစ်တယ်နောက်တမျိုးကတပါးမျိုးသားဖြစ်တဲ့ကျွန်တော်တို့ဖြစ်တယ်ယေရှုအဖင်သခင်ယေရှုအဖင်ဒီနေ့တပါးမျိုးသားတွေကနိုင်ငံတော်ကိုဝင်ရတဲ့အခွင့်ရှိတယ်ကျေးဇူးတော်ပဲဆိုတော့ပင်လယ်အောက်ထဲမှာမုတ်ကောင်ရှိတယ်အဲ့ထဲမှာတဲပွင့်ဖြစ်တဲ့ကျွန်တော်တို့ကမုတ်ကောင်ထဲမှာဝင်သွားတဲ့အခါမှာကျွန်တော်တန်ဖိုးဖြတ်လို့မရတဲ့ပလဲလုံးဖြစ်သွားတယ်ဆိုတော့ကျွန်တော်တို့ရဲ့ဖြစ်ချင်းဟာအခုလမ်းမဆုံးဘူးသာဝရကာလထဲမှာရှိတယ်အဲ့ဒါကြီးပြောနေတဲ့အကြောင်းကဓမ္မအတိတ်ထံဓမ္မဒိဋ္ဌံဖြစ်တယ်တော့ကျေပြန့်တယ်ဘုရားသခင်ကဒီဝိညာဉ်ထဲမှာနော် spiritual realm ခေါ်တာပေါ့နော်ဝိညာဉ်နေပေထဲမှာတခါလဲလှုပ်ပေးသွားပြီတေးချတယ်စိတ်ချပါဆိုတော့ပလဲကတင်းနဲ့ကျွန်တော်တန်ဖိုးဖြတ်လို့မရတဲ့ဖျားမျက်စိထဲမှာကျွန်တော်တန်ဖိုးမရတဲ့ကျွန်တော်အတိအကျဖြစ်တယ်ဆိုတော့ဒီနေ့ရောက်ရှိလာတဲ့သာသမီအယောက်စီတိုင်းဟာဒီ revelation ကကျွန်တော်လွန်ခဲ့တဲ့အနှစ်20ကပလဲတစ်လုံးရပါတယ်ဝဲဝမ်ဒါပေမဲ့ကျွန်တော်ဘာမှလည်းနားမလဲအခုလည်းနားလဲလားဆိုလည်းနားလဲတော့မဟုတ်ဒါပေမဲ့ဗျာဒိချန်အခန်း27ကိုတော့ရောက်နေပြီပေါ့နော်ဆိုတော့ဆက်ပြီးတော့ကျွန်တော်လေ့လာလိုက်လို့ရှိရင်ယေရုရှလင်မြို့တက်မှာ3ပါးတပါးဖျားရဲ့ဖြစ်ခြင်းအကုန်ရှိတယ်။အဲယေရုရှလင်မြို့တည်ရဲ့လမ်းတွေအလုံးကရွှေဖြစ်တယ်ဖျားသခင်ရဲ့ဂုံတည်ရဖြစ်တယ်။ဖျားသခင်ရဲ့အဲဒီသူရဲ့တန်တုဖြစ်တယ်ရွှေဆိုရလမ်းတွေပါတယ်အကုန်ခင်းတယ်။ဆိုတော့အဲယေရုရှလင်မြို့တက်ကိုဖောင်ဒေးရှင်းလဲချရလေအဲ့ဒီ foundation က12ခုရှိတယ်12တိုင်ရှိတယ်အဲ့ဒါကတပည့်တော်12ပါနော်အဲဒီသူတို့ရဲ့နာမည်လေးရှိတယ်နော်အဲဒီဣတိလ12မျိုးပေါ့နော်ဣတိလ12မျိုးလူမျိုးတော်ဒီဟာဆိုရှင်လေကွင်းထဲမှာလေနိုင်ဝှက်ထားတော်ဗန္တာဆိုတော့ကြောက်မြက်တွေအဲ့ဒီကြောက်မြက်တွေကအသွင်ပြောင်းခြင်းဖြစ်တယ် transformation ဖြစ်တယ်အဲ့ဒီလူမျိုးတော်တွေက foundation အဲ့ဒီမှာ new generation မှာရှိတယ်တကားဝတကားက12ခုရှိတယ်အဲ့ဒီတကား12ခုကခရစ်တော်ကိုပုံဆောင်ခြင်းဖြစ်တယ်ဆိုတော့တန်ရှင်းသောဝိညာဉ်တော်ကဒီကြောက်တွေကို transformation ပုံသဏ္ဍာန်ပြောင်းလဲစေတာကတန်ရှင်းသောဝိညာဉ်တော်အဖြစ်လူမျိုးတော်ကပြောင်းလဲလာပြီးတော့ foundation ဖြစ်သွားတယ်ဒီနေ့အဲ့ဒါကဝိညာဉ်တော်ရဲ့အပိုင်းကံတာဖြစ်တယ်ဆိုတော့ခရစ်တော်ရဲ့အပိုင်းကံတာကပလဲဖြစ်တယ်တ
တကားဖြစ်တယ်ခရစ်တော်ဟာငါတိုးဝင်တကားဖြစ်တယ်ငါတော့ငါဒီတကားဝဖြစ်တယ်ငါအဖြစ်မဝင်လို့ရှိရင်ခမဲတော်ထံသို့ရောက်ရကြဆိုတော့ခရစ်တော်ဟာတကားဝဖြစ်တယ်အဲ့တကားဒီကိုဘာနဲ့လောက်ထားလဲပလဲဆိုတော့ဒီပလဲတွေကခုနမုတ်ကောင်ထဲမှာကျွန်တော်တို့ဖြစ်တယ်ဒီနေ့ဒီအဲဒီဖွင့်ပြချက်ကိုကျွန်တော်ရရှိပါတယ်လို့တော့ဒါကြောင့်ဒီနေ့ဒါကကျွန်တော်ခုနတန်ရှင်တော်မျိုးတော်ဆိုတဲ့ချီးမွမ်းခြင်းတည်းရှင်ကိုလည်းကျွန်တော်ရရှိပါတယ်အဲဖွင့်ပြချက်ရပါတယ်ဘုရားသခင်ထာမလာတဲ့အဲနှုတ်ကပတ်တော်ဖွင့်ပြချက်ကိုကျွန်တော်ပြန်ပြီးတော့ရတဲ့အရာကိုစီရှင်းဝေငါခြင်းဖြစ်ပါတယ်လို့တော့ဒီတခြင်းကိုချီးမွမ်းကိုကိုတဲ့အချိန်မှာအယောက်စီတိုင်းမှာရဲ့နှလုံးသားထဲမှာဘုရားသခင်ရဲ့တန်ရှင်တော်ဝိညာဉ်တော်ကစကားပြောမှဖြစ်ပါတယ်လက်ခံတဲ့သူအယောက်စီတိုင်းမှာဘုရားရှင်ဒီထက်နဲ့နဲ့ရာဖွင့်ပြမှဖြစ်ပါတယ်တော့အများကြီးရှိတယ်အများကြီးကျေပြန်ကျွန်တော်အနေငယ်မြတ်ဒီဒီနေ့ဒီမောင်မိတ်ရဲ့နိုင်ငံထဲကနေတန်ဖိုးမရှိတဲ့အသေးဖြစ်နေတဲ့ကျွန်တော်တို့ကဒီနေ့ဘလို့လို့တားတော်ရဲ့နိုင်ငံထဲကိုရောက်သွားတယ်လေဆိုတော့တားတော်ရဲ့နိုင်ငံရှိတယ်ကောင်းကင်မြားကြီးနိုင်ငံတော်ရှိတယ်ဘုရားသခင်ရဲ့နိုင်ငံတော်ရှိတယ်အများကြီးရှိတယ်ပြောစရာလေဆိုတော့ကောင်းဘုရားသခင်ရဲ့နိုင်ငံတော်ရှိတယ်နော်ကောင်းကင်မြားကြီးနိုင်ငံတော်ရှိတယ်တားတော်ရဲ့နိုင်ငံတော်ရှိတယ်ရှုပ်နေတာပဲမရှုပ်ပါဘူးဘုရားသခင်အလင်းပေးမှာပါဆိုတော့ဒီနေ့ကျွန်တော်ဆုတောင်းတဲ့ခါလဲနိုင်ငံတော်တည်ထောင်ပါစေတော်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှိဦးစွာရှာကြလောနိုင်ငံတော်ဆိုပါလဲဖြောင့်မတ်ခြင်းဆိုပါလဲအများကြီးရှိပါတယ်နော်ဆိုတော့ဒီနေ့ကျွန်တော်ကပလဲနဲ့ပတ်သက်ပြီးတော့ကျွန်တော်လွန်ခဲ့တဲ့နှစ်ပေါင်း20ရှိပြီဘာမှနားမလဲယေရုရှလင်မြို့တည်းလည်းမသိဘူးယေရုရှလင်မြို့တည်းတော့ဟိုမှာမြို့တည်းဆောက်ပြီလေမြို့တည်းဆောက်ရင်ကျွန်တော်သွားနေမှာပဲအဲ့လိုထင်တယ်ဘယ်ဟုတ်လဲအားမဆိုင်ကျွန်တော်ကိုယ်တိုင်ဒီနေ့ဖျားတခင်ရဲ့အလင်းထည့်ပေးနေတယ်အဲ့ဒီမြို့တည်းမှာရောက်တဲ့အခါမှာကျွန်တော်တို့ကဟိုမှာအလင်းဖြစ်မှာဆိုတော့စိတ်လှုပ်ရှားစွာနဲ့ယေရုရှလင်မြို့တည်းကိုကျွန်တော်တို့အားလုံးမျက်နှာစုံချီနဲ့ပြန်တွေ့ဖို့မျှော်လင့်ပါတယ်နေ့ရက်တိုင်းနေ့ရက်တိုင်းဆိုတော့နော်နေ့ရက်တိုင်းနေ့ရက်တိုင်းကိုတော့ပြင်ဆင်ပေးနေတယ်ခုနချိန်မှလည်းချိန်မှနေ့ရက်တိုင်းလိုရတယ်နော်နေရတိုင်းနေရတိုင်းဆိုတဲ့အထက်မှာကျွန်တော်ကပါထပ်ထည့်ခြင်းလဲဆိုရင်နေရတိုင်းမှာ24နာရီရှိတယ်24မှာတရက်ရှိတယ်နော်24မှာတနားမှာစက္ကန့်မိနစ်60ရှိတယ်60မှာစက္ကန့်60ရှိတယ်နေရတိုင်းမှာနာရီတိုင်းမှာစက္ကန့်တိုင်းမှာမိနစ်တိုင်းမှာစက္ကန့်တိုင်းမှာလိုအပ်တယ်ကျွန်တော်ဖျားနဲ့အဆက်ပြတ်သွားတယ်3နာရီလောက်ဖျားတခင်နဲ့ကျွန်တော်အဆက်ပြတ်သွားတယ်ယေရှုဘက်ကိုမလဲဘူးကျွန်တော်ကလောကမှာဟိုလောကအရာစဉ်းစားပြီးတော့ဟိုဘုရားနဲ့အဆက်ပြတ်တော့3နာရီလောက်4နာရီလောက်ကြာတယ်။ပြန်တတိရတဲ့ခါမှာကျွန်တော်ဝေါ်လက်ပျောက်သွားတယ်မရှိတော့ဟာဒုက္ခဘုရားတခင်ဝေါ်လက်ပြန်ရမလားဆိုမရတော့ဘူး။ဟောစဘုရားနဲ့အဆက်ပြတ်တော့တဲ့3နာရီ4နာရီမှာကျွန်တော်ဘာမှမသိတော့ဘာဆိုဘာမှမသိတော့တတိရတဲ့ခါမှာဝေါ်လက်မရှိတော့ဒီနေ့ပြန်လေတတိပေးပြစီကျွန်တော်တို့ရဲ့စိတ်ကိုသခင်ဖျားရဲ့ဝိညာဉ်တော်ဘက်ကိုလှည့်ရင်အသက်ဖြစ်တယ်တဲ့နော်။စာတိဘက်ကိုလှည့်လို့ရှိရင်တည်ခြင်းတည်ခြင်းတည်ခြင်းဒါမဲ့ကျွန်တော်တို့အတွေ့ဖျားသခင်ကထာဝရဖန်ဆင်းရှင်ဖျားရဲ့ထာဝရအသက်ကိုကျွန်တော်နေ့တိုင်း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 စက္ကန့်တိုင်းစက္ကန့်နာရီတိုင်းနာရီတိုင်းမိနစ်တိုင်းမိနစ်စက္ကန့်တိုင်းကိုပေးနေတယ်ဆိုတော့ဒီနေ့ကျွန်တော်တို့အယောက်စီတိုင်းစိတ်သက်ကြစရာမလိုဘူးဒီနေ့အဖျားခင်ရဲ့ဖွင့်ပြချက်ကိုအယောက်စီတိုင်းမြင်ရပါစေဝိညာဉ်မျက်စိကိုလင်းစေပါဟိုသခင်ယေရှုနာမတော်ဖြင့်ကောင်းချီးပေးပါ၏အာမင်